Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါတယ်ဟုတ်ပြီကျွန်တော်တို့ရင်ခေါင်းသင်ခန်းစာမှာ string တွေရဲ့ str နဲ့ ip အကြောင်းကိုပြောခဲ့ Okay ဒီခေါက်မှာကျွန်တော်တို့ sk sequence အကြောင်းကိုသွားမယ်ဟုတ်မလား sk sequence ဒီပုံမှန်ကျွန်တော်တို့ keyboard မှာကြည့်မယ်ဆိုတော့ဒီမှာ tab ရှိတယ် space bar ရှိတယ်ကျွန်တော်တို့ enter ရှိတယ် Okay မလား sk အကြာကြာလေးမမြင်ရတယ်ဥပမာကျွန်တော်တို့ enter ခောက်တယ် tab ခုံတယ် space bar ပုတ်တယ်ဆိုတော့စာရရမှာကျွန်တော်မြင်ရလားမမြင်အောင်လေကြားဆိုဒီမှာကြားလေးပဲခြားသွားမမြင်အောင်အဲဒီလိုကြားလေးကိုပြောလား sk sequence နေမြင်ကျင်တဲ့ချိန်မှာကျွန်တော်တို့ဘာတွေသုံးခဲ့တော့ buslet တွေသုံးခဲ့တယ်ဒီမှာဆိုဒီနေ့နဲ့တက်ခုံနေတာပြောတော့ t သုံးတယ်ဒီနေ့နဲ့တက်ခုံနေတာ buslet n ကိုသုံးတယ် Okay မလားဒီမှာကကျွန်တော်ခုနကဘာလုပ်ထားလဲ raw string ကိုကျွန်တော်တို့ဘာလုပ်ထားလဲသုံးခဲ့တယ် Okay မလား Okay ကြည့်မယ် sk sequence တွေဘယ်နှမျိုးများရှိလဲဘာတွေလဲ Okay ဒီမှာ sk sequence ဟုတ်နော် sk ဆိုဒီက buslet ပါပဲဟုတ်နော် buslet ရဲ့စွမ်းဆောင်ရည်ကျွန်တော်တို့ပြတာနောက်ထပ် buslet ပြန်ပါခြင်းလဲဆို buslet ထဲမှာ buslet ပြန်ပါခြင်းလဲဆို buslet ရေးလို့ရတယ်အဲ့ဒါပါလဲဆိုတော့ဒီမှာကြည့်ဒါဆိုရင်ကျွန်တော်ရဲ့ကုံမှာဒီနေရာမှာ r ဖြုတ်လိုက်သူပါဖြစ်မှာလေ error တက်မှာ run module ဘာလို့ error တက်တာလဲကြည့်မယ်သူပြတာ unicode sk code ဟော uah မှာ buslet နဲ့မှားတယ်ဒီမှာလေဒီနေရာမှာလေ buslet u ဒီ okay မနော် buslet u ဒီအဲ့ဒါခေါ် buslet u ဒီခဏဟိုခေါက်ထားလိုက် buslet u ဒီဘယ်အတွက်ကိုစားပြုတာ unicode တွေရေးဖို့အတွက်ကိုစားပြုနေတာ buslet နောက်ကယူထားတာဒီကျွန်တော်တို့ကဒီမှာအဲ့ဒီအတွက် unicode character ရေးလာမရေးဘဲနဲ့ usc က user ဆိုကိုယ့်အကူဒီတိုင်းပဲရေးတာပြတယ်ဒီလို buslet ရဲ့လုံဆောင်ချက်တွေပျောက်ချင်တဲ့အချိန်မှာကျွန်တော်တို့ဘာသုံးခဲ့တော့ r သုံးခဲ့တယ် okay မနော် r သုံးခဲ့တယ်အဲ့ကြောင့်ကျွန်တော်တို့ raw string လို့ပြောတာ buslet ရဲ့လုံဆောင်ချက်တွေပျောက်အောင်ပါကဲဆိုဒီနေရာမှာ r မသုံးဘဲနဲ့ကျွန်တော်ဒီနေ့မှာဒီတကယ်လို့ဒီနေရာဟာ u မဟုတ်ရင်တေချာပေါ့ u နေနေ r နေနေပါနေနေဟုတ်မလားတေချာပေါ့ error မတက်ဘူးသူ error တက်တာဒီ buslet u ဆိုတဲ့ဟာနဲ့သွားတိုင်နေလို့ error ဒီမှာ error တက်လားမတက်ဘူး okay မနော်ဟုတ်ပြီကဲဆိုတော့ကြည့်မယ်ဒီပုံစံပြောက်ချင်တယ်ဆို u ဖြည့်ရှင်းနည်းမျိုးမျိုးချေကျွန်တော်တို့ဒီမှာဘာလုပ်ခဲ့လိုက်တော့ r ကိုရေးခဲ့လိုက်တယ်ဒီမှာနောက်ထပ်တစ်နည်းပေါ်လာတယ်ဗျာကြည့် buslet ကို buslet ပြန်ပေါ်ချင်တယ်ဆိုဘာလဲတော့ double buslet သုံးလို့ရတယ်လေဗျာ okay မနော်အဲ့ဒါဒီမှာကြည့် double buslet ဟောဒီနေရာမှာဆိုတာ error မတက်တော့ပုံမှန်တော့ raw string တွေမှာတော့အကုန်လုံးဟွာဖြစ်ချင်းလိုက်ပြီးတော့ double buslet တွေအကုန်လိုက်လို့ရမှာတေးကြခြင်းတယ်ဆို buslet နောက်ကဟာတွေ buslet ပါခြင်းတယ်ဒါပေမဲ့အဲ့လိုမဖြည့်ရှင်းတော့လေကျွန်တော်တို့ဘာပဲရေးလိုက်တော့ r ပဲရေးလိုက်တယ်ကဲအခုလောစင်တော့ဒီလိုလေးလုံးလို့ရတယ်ဆိုတော့တီအောင်လို့ run လိုက်မယ် error တက်သေးလားဆိုတော့မတက်တော့တွေ့လားဟုတ်မလား buslet ယူမှာတေး error လာမတက်တော့ဘာနဲ့ကြိုက်နေလို့တော့ဒါနှစ်ချောင်းထည့်လိုက်တော့သူလည်းပုံမှန်ဖြစ်တာ buslet ရဲ့လုံးဆောင်ချက်သေသွားတယ် okay မလားအဲ့ကြောင့်ကျွန်တော်တို့ string တွေကိုသတိထားရမယ်လို့ရေးသားပုံရေးသားနေရှင်းထွက်နေရမယ်အဲ့ဆိုကကျွန်တော်ရှေ့မှာဒါကြည့် quotation တွေပြန်ပါခြင်းလဲဆိုရင်လည်းဒီပုံစံလေးပဲကဲဒါလေးကိုကျွန်တော် print ထုတ်ပြမယ် control c run ဟွာပဲ run လိုက်တော့ဗောနော် Python interactive mode နဲ့ခဏ run ပြမယ် control v enter ခေါ်လိုက်ဒီမှာကြည့်ပုံမှန်ဆိုတော့ဒီနားမှာဒီမှာလဲ triple quotation story double quotation ဒီမှာလဲ double quotation ဒီမှာကိုလည်းပုံမှန်စီးကမ်းရဆိုမရဘူးဒါပေမဲ့ဗာလေးခံတာတော့ buslet မြင်းသောနောက်ကကိုလိုချင်တဲ့ထူးခြားတဲ့ character လေးထည့်ချင်တယ်ဆိုဗာထည့်ရမှာ buslet နဲ့ခံရရတယ်ဒါပဲဟုတ်လား okay control v နဲ့ single quotation လည်းခံလို့ရအတူတူပါပဲဘာခံခံထူးခြားတဲ့ character လေးခံချင်တယ်ဆိုရင်ဗာလေးခံ buslet လေးခံ enter ခေါ်oh sorry ဒီမှာတော့ enter ခေါ်လို့မရ control z ဒီနောက်ကနေ enter ခေါ် okay ဒါပဲထွက်ဒီမှာဒီလက် white delete မှာဗာလေးခံသွားတော့ single quotation လေးခံသွားဒါပဲအရေးသားတယ်เนาะဒါလက်ထွေပိုင်းဆိုင်ရာတွေပဲအဲ့ဆိုရင်တော့ SK character ရေးရပြီเนาะဒါလေးတော့အကုန်လုံးမှတ်တာပဲဒီ name နဲ့ရေးတာတွေ unicode ရေးတာတွေကျွန်တော် unicode ခန်းမှာပြပေးမယ် okay မယ်เนาะ tab ခုံတာတွေဒီမှာမှတ်ထားမယ် buslet n တွေဟုတ်ပြီเนาะ okay နောက်တစ်ခုကျွန်တော်ဆက်သွားမယ်ဒါအချိန်လည်းအများကြီးကြံနေရဆိုတော့เนาะဒါဒီ SK character ဆိုတော့မှတ်ထားပြီထူးခြားခြား character တွေပါခြင်းလဲဆိုဘယ်ထဲမှာထည့်မလို့ buslet နဲ့ခံပြီးထည့်မယ်အဲ့ဒါလုံဆောင်ချက်တစ်ခုကဲဆိုကျွန်တော်တို့ string ကြောင်းလေးကိုထပ်သွားမယ်ဟုတ်နော်ဒါဝါတာလဲကျွန်တော်ရင်းနှီးတော့အောင်ဒီသင်ခန်းစာကိုထည့်ထားတယ် long string raw string byte string တူတူပဲ byte string ဖြစ်ခြင်းတယ်ဆိုတော့ရှေ့မှာပြောပြီးသားလေဒီမှာ byte string ဖြစ်ခြင်းတယ်ဆိုလက်ထွေဘလို့ရေးတော့ရှေ့မှာ b ရေးတယ်ဟုတ်နော်နောက်တစ်ခု data တွေသင်ခဲ့တော့ bynds byte ဆိုတဲ့ built-in function နဲ့လည်းပါလို့ရတယ် byte ကိုပြောင်းလို့ရတယ်ဟုတ်နော် string တစ်ခုမှာ byte string ဆိုရင် byte string မှာဆိုတာသိချင် b ရေးတယ်ဒီ string က unicode နဲ့ရေးထားတာပါဆိုရင် unicode ရေးတယ်ဒါပေမဲ့ python 3မှာ3ကြော်သွားရင်3ထားမယ် r all string in python 3က unicode string အကုန်လုံး unicode ဖြစ်တာ u ဆိုတဲ့လို့ဆောင်ချက်ဒီနေရာမှာမသုံးတော့ okay မလားကဲအဲ့ဒါထားပါတော့ long string လို့ဘယ်လိုသုံးတာလဲ long string တော့ enter တွေပါတာဗျာဒီမှာလေး triple quotation သုံးထားတယ် triple မှာရိုးရိုး triple မဟုတ် single quotation ဘယ်နှချက်လောက်တာတော့3ချက်လောက်ထားတယ် triple ကြိုက်တယ်လို့သုံးလို့ရတယ်နော်တတိထားမယ်ဒီနေ့ဒီကြကို space bar တွေမပုတ်ပါနဲ့ဒီနေ့ဘာဖြစ်လို့လဲ lunch starter နေအချိန်မှာမလိုရတဲ့ space bar တွေပါနေမှာဆိုလို့ okay မလားဟုတ်ပြီနောက်တစ်ခုဒါ long string အရှိမရေးပြီးသားနော် triple quotation နဲ့ရေးတာအဲ့ဒါ raw string လည်းအတူတူပဲဒီမှာပတ်လန်းကြောင်းတွေကိုသူနမူနာပြတယ် raw string ရဲ့
ဒီကလှုပ်ဆောင်ချက်ဒီဒါပဲ raw string ရဲ့ဒီကလှုပ်ဆောင်ချက်ဒီပတ်လန်းချောင်းရေးတဲ့နေရာမှာများသောအားဖြင့်သုံးတယ်နောက်တစ်ခု regular expression ဆိုတဲ့ကျွန်တော်တို့ programming မှာသင်ရမယ်သင်ခန်းစာတစ်ခုရှိတယ်အဲ့ဒီနေရာတွေမှာလည်းကျွန်တော်တို့ဘာလုပ်တယ်သုံးတယ် raw string နဲ့ okay မနော်ကဲအားထားမယ်နောက်တစ်ခုဘာရှိအောင်လဲဒါဟိုထွက်သွားရေးပုံရေးနည်းလေးတွေပါဒါခုနကပတ်လန်းချောင်းလေးကျွန်တော်နမူနာတစ်ခါပြောတော့တစ်ခါနှစ်ခါပြောတော့နှစ်ခါမှတ်မြောင်ကျွန်တော်ထည့်ပေးထားဟုတ်နော်ဒါဆိုရင်ဒီလို raw အာခံလိုက်ရင်လည်း error ပြောက်တယ်ဒီလိုနေရာတိုင်း space bar backslash လိုက်ထည့်လိုက်ရင်လည်း error ပြောက်တယ်ဟိုလို backslash တော့တားထည့်တယ်အောင်လို့ဒီနေရာမှာဆိုတာတားထည့်တယ်အောင် C program ဒီကောင်ကိစ္စမရှိ backslash F ဒီနေရာမှာပြဿနာရှိရဘာဖြစ်လို့လဲ SK sequence မှာ S ပါနေတယ်လေ backslash F ဆိုတာပါနေအဲ့ဒါနဲ့သွားညှိနေတယ် okay မနော်အဲ့လိုလေးတွေကျွန်တော်တို့ဘာလုပ်ရမလဲဘာကြောင်ဆိုတာကိုနားလည်နေရမယ်okay မဒီမှာဆိုလဲ backslash B နဲ့လဲသွားပြီးညှိအောင်ပါဘာဖြစ်လို့ binary တွေပါရေးလို့ရတယ်အမှန်သူ့ရဲ့လို့ဆိုဒီမှာဆို backslash F ညှိနေပြတော့ backslash တဲ့သေးချင်း backslash တစ်ချောင်း double backslash ဆိုရင် backslash လောက်ဆောင်ချက်ပျောက်သွားတယ်ဟုတ်ကဲ့ဒါဆို SK sequence အကြောင်းနားလည်ပြီနော် okay နောက်တစ်သင်ခန်းစာမှာကျွန်တော်တို့ operator တွေအကြောင်းတွေသွားရမယ် string ကိုလောက်ဆောင်ချက်လေးတွေသွားမယ် okay မနော်ကဲဆိုတော့ long string raw string byte string ဟုတ်နော်ရှေ့မှာပြောခဲ့တဲ့ string လက်ထွေအကြောင်းလေးကိုကျွန်တော်တို့ဘာလုပ်လို့ရရောညီကုန်းချုပ်လို့ရပြီနောက်တစ်ခါ string ကိုကျွန်တော်တို့ handle တွေပါတယ်လောက်တော့မယ် okay မယ်နော် okay thank you ဗျာ